မင်္ဂလာပါဒီလာမယ့်ပတ်မှာပမာနဲ့ကစားမဲ့ကြက်ကဲမျိုးရိုးကတော့သူ့ကိုမျိုးရိုးလှကြည့်လိုက်တယ်မှာအရောင်းကိုကောက်ကြောက်တရားကောင်းတဲ့ပါကွိုင်မျိုးရိုးဖြစ်နေတာပေါ့နော်ဒီမျိုးရိုးကဘယ်လိုမျိုးဖြစ်မလဲဒီရဲ့ကြက်ပိုင်ရှင်ကဘယ်လိုဖြစ်မလဲအခုကျွန်တော်ပုံထဲမှာပြလာတဲ့ကြက်ကဘာမျိုးလဲဆိုတာဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ကြအောင်ဘာညီကိုများထိုင်းနဲ့ပမာနဲ့ပွဲလေးပွဲကောင်းတဲ့ပွဲပါလားလာမှာပေါ့နော်ဒီပွဲကိုကျွန်တော်ပွဲကောင်းတဲ့ပွဲကြည့်ရမှာနော်ဒီပွဲလေးကိုကျွန်တော်အရင်ဆုံးလေ့လာလိုက်ကြည့်လိုက်တဲ့အချိန်မှာကြက်တွေကတော့ဘာမျိုးဖြစ်မလဲလို့လိုက်ကြည့်လိုက်တဲ့အချိန်မှာကြက်ကတော့ဒီထိုင်းကြက်ဘက်ကတော့စာမျိုးဖြစ်လာတာပေါ့နော်အခုထူးဆန်းတာကဒီကျွန်တော်တို့တွေ့ရတဲ့ဒီလိုမျိုးဖြစ်နေမှချို့ပေါ့နော်ပြင်းတယ်မျိုးတော့သူများထိုင်းကြက်ကိုပဲသူပွဲထုတ်လေးရှိတာပေါ့နော်ဒီတစ်ခါမှသူလာအိုကနေဝယ်ယူလာတဲ့တော့ကြားတဲ့ဘက်မှာကြက်ပေါ့နော်ကြောက်เดินมาหาหินโซล่าတော့မသိရပါဘောနော်အဲ့နာမည်တော့မပိုင်းရအဲ့နာမည်ဖြစ်ပါဘောနော်အဲ့ဒီကြောက်ထွက်လာတယ်ဒီဘက်မှာလည်းဒီကြောက်ပိုင်ယုတ်ဘောနော်ဒီကြောက်ပိုင်ယုတ်ကသူ့ရဲ့ဝယ်လာတာကတော့ဇာမီယိုတရားဝယ်လာတယ်လို့တင်ပြတာဘောနော်ဒီကြက်လေးကတော့ပြောမယ်ဆိုရင်ဇာမီယိုတရားရခိုင်နှုံးဘောနော်တကယ်ကို꽌တဲမှာပါ꽌မျိုးတဲမှာတကယ်ကိုနံပါတ်1လို့တော့ပြောလို့ရတယ်ကြက်မျိုးတွေကမျိုးတွေอ่ะဘောနော်သူ့ရဲ့မျိုးရိုးပြန်လိုက်ကြည့်တဲ့ချက်မှာအဖေဘက်ကဒူဘိုင်လို့ကြားရတယ်အမေဘက်ကအက်ဆိုဆိုတာပါဆိုတော့ကျွန်တော်တိတ်အတိအကျမသိဘူးပါကွိုင်မျိုးဖြစ်တဲ့အတွက်ကြောင့်မလို့ပါနော်မျိုးရိုးကတော့အဲ့ဒီပြောမယ်ဆိုရင်ဘယ်သူသိလဲပေါ့နော်သိရင်ကျွန်တော်ကွန်မန်အောက်မှာရေးလာလို့ရတယ်တကယ်ထိုင်းကျက်ကစားနေညီကိုတွေပေါ့နော်မျိုးရိုးကတော့အဲ့ဒီကနေကြားတယ်အဖေဘက်ကဒူဘိုင်ကသိကြတယ်ဒီမအေဘက်မှာကအက်ဆိုဆိုတာပါဆိုလဲတော့မသိကျွန်တော်အတိအကျတော့ပြောလို့မသိဘူးပေါ့နော်အဲ့ဒါလေးတစ်ခုကိုတော့တာမှတ်ပါလေဒီပွဲလေးကတော့ကြီးကောင်းမှာပေါ့နော်ဘာဖြစ်လို့ဆိုတော့ဒီထိုင်းကျက်ပဲအတိအကျပွဲတည်လာတဲ့ဖိနံဖြိုးဘက်ကဒီပမာကြက်နဲ့ပွဲထွက်လာတယ်ဒီတစ်ခါမှာပွဲထွက်လာတယ်ထွက်လာတဲ့ပမာကြက်ကမျိုးရိုးလဲတိတ်မတိရဘူးဗျာဒါပေမဲ့ကြက်ကောင်းဆိုတာကတော့တိတ်ကြတယ်သူလိုမျိုးပတ်တန်းချီတန်းပေါင်းများစွာကိုတိုက်နေရတဲ့အချိန်မှာမကောင်းဘဲနဲ့ဝယ်ယူမှာကတော့မဟုတ်ဘူးဗျာထိုင်းကိုပဲသူကအလုတ်လုံနိုင်မှာဘယ်လောက်ထိထိုင်းကိုဒုက္ခပေးနိုင်မလဲဆိုတော့ကျွန်တော်ကြည့်ရမယ်ထိုင်းကြက်ပါ꽌ဗျာဒီပမာဘက်ကလည်းမပေါ်လာဘူးထင်တယ်ဗျာဘာဖြစ်လို့ဆိုလာဦးဘက်ကပမာကြက်တွေကလည်းတော်တော်လေးကောင်းတယ်ပမာကြက်တွေပေါ်များလိုက်ဘာဖြစ်လို့ဆိုတော့ဒီ type ပါတီကိုတို့ဘာတန်းချီပေါ့နော်ဆယ်တန်းကျော်အဲ့လောက်တိူလာတိုက်တာပေါ့နော်တိုက်တဲ့ဖြစ်တဲ့တော့ကြောင့်မလို့ဒီလာဥပကလည်းပမာကြက်ကောင်းတော်တော်မျိုးကကောင်းကိုရတာတာပေါ့နော်ဥပမာတို့ရွာတဲ့ဥစ္စာထိုင်းရင်တစ်ဆင့်ပြန်မှားပြီးတော့တို့ကိုယ်တိုင်ပြန်ပြီးတော့ဖောက်လာတဲ့မျိုးတွေဖြစ်တာပေါ့နော်ပြောမယ်ဆိုရင်ကျွန်တော်အမြင်ကြည့်ရတာကြက်ပုံစံကြည့်ရတာတကယ်ကို IQ ကောင်းမဲ့ပုံစံတော့မြင်ရတယ်ပေါ့နော်ကြက်ကတော့လက်ရှိကျွန်တော်ပြရတာတဲ့အနည်းရပမာကြက်ဖြစ်တာပေါ့နော်ဒီဇိန်းလေးကတော့ထိုင်းကြက်ပါကြောက်ပါယုတ်လေးပါပေါ့နော်ဒါကတော့ကျွန်တော်ဒီဗီဒီယိုဖိုင်ကိုကြာတော့ဖြစ်မူဟင်းကြီးကကျွန်တော်ယူလာတာပေါ့နော်သူဒီမှာတင်လာတာဆိုလို့သူပြရဲဆွဲလာတယ်ပေါ့နော်ဘာဖြစ်လို့ဒီကြက်ရဲ့တမိုင်းကြောင်လိုက်လေ့လာတဲ့ခါကျမှဒီကြက်ကလည်းမပေါ့ဘူးပေါ့နော်မပေါ့ဘူးဘာဖြစ်လို့ဆာမီယိုမျိုးဖြစ်တဲ့တော့ကြောင့်မလို့တော်တော်လေးကိုဂယုဆိုင်ဖို့လိုတယ်ပေါ့နော်တော်တော်လေးကိုဒီပွဲမှာပြောမယ်ဆိုကမာဘက်ကတော်တော်လေးအလုတ်လုတ်ဖို့တော့လွယ်တာပေါ့ဒါပေမဲ့အနိုင်ရှုံးကတော့ဘယ်သူနိုင်မဲဘယ်သူရှုံးမဲဆိုတော့အတိအကျပြောလို့မရပါဘူးဖြစ်ဆိုတော့ကြက်ကောင်းနေပြိုင်ဆိုင်နဲ့ပြိုင်ဝဲဖြစ်တဲ့တော့ကြောင့်မလို့အဖြေကတော့ဘာဘကလည်းထွက်ရင်ထွက်သွားမယ်ထိုင်းဘက်ကလည်းထွက်ရင်ထွက်သွားမှာပေါ့နော်ဒါကတော့အရန်ကိုကြည့်ကောင်းတဲ့ပွဲပေါ့နော်တကယ်တော့တိုက်ကြွက်ဝရဏရှင်ကြီးကိုတွေတော့ကိုတကယ်ကိုလက်မလွတ်တဲ့နဲ့ပွဲတစ်ပွဲလို့ကျွန်တော်မြင်မိတယ်ဒါကြောင့်မို့လို့ဒီပွဲလေးကိုကျွန်တော်ဒီပွဲလေးကိုဗီဒီယိုဖိုင်ရင်လောက်တာပေးတာပေါ့နော်ပွဲကစားပြီးတဲ့အချိန်မှာဒီဗီဒီယိုဖိုင်ကိုကျွန်တော်ဒီ group link ချတာပေးတာပေါ့နော် link profile အောက်မှာ link ချတာပေးတယ်အဲ့ဒီဝင်လာပါဝင်လာပြီးတော့မတင်ကြရင်တော့ပို့ပေးမှာပေါ့နော်မပို့ပေးနဲ့ group တွေဆွဲထည့်မှာပေါ့နော်ဆွဲထည့်ပေးတဲ့လူကဆွဲပေးမယ်တကယ်လို့ဆွဲမမိရင်တော့ကျွန်တော်ဒီမှာတောင်းတာပေါ့နော်ကျွန်တော်အားရနဲ့ပို့သွားပေးမယ်ဒီပွဲလေးကတော့အရန်ကိုစောက်စားကြည့်တင်တဲ့ပွဲတစ်ပွဲဖြစ်တာပေါ့နော်ပွဲကနေ့အချိန်နီးကလာတဲ့တော့ကြာမလို့လူတွေရဲ့စိတ်ဝင်စားမှုကိုပို့ပြီးတော့ရလာတယ်ကြေးတွေကလည်းကျွန်တော်ထိုးတက်သွားနိုင်တာပေါ့နော်ဒါပြည့်ဆိုတော့နှစ်ယောက်စလုံးကတော့တကယ်တက်တာတော့တန်းပေါ့နော် top စိတ်ဝင်တဲ့လူတွေဖြစ်ကြတဲ့ထိုင်းနိုင်ငံမှာဆိုရင်ပါကွိုင်လောကမှာဆိုနံပါတ်1နဲ့နံပါတ်2တော့ပြောလို့ရတဲ့အနေထားမှာရှိတယ်ဒါပေမဲ့လည်းဒီခါမှာဖိနံဖြိုးဘက်ကပမာကျုပ်ပွဲထွက်လာတဲ့အတွက်ကြောင့်မို့လို့အနေကိုစိတ်ဝင်စားမိတယ်ပေါ့နော်စောက်စားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာပါ